အားလုံးမင်္ဂလာပါရှင်ဆရာမကြီးယူရီမာလာသိန်းရဲ့မိမဆေးဖြတ်သူနှင့်ဝတ္ထုတို့များဆိုတဲ့စာအုပ်ကလေးတွေကမိမဆေးဖြတ်သူဆိုတဲ့ဝတ္ထုတို့လေးကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။ယောက်ျားတစ်ယောက်ကို15ရက်လောက်ကြိုက်ပြီးခိုးရလိုက်ပြီးတဲ့သူမိမတူကိုမိသူကမဆိုအညာလွယ်လွန်းသည့်မိမဟုထင်ကြမိမအမှန်ပင်ဖြစ်ပါသည်။အထူးသဖြင့်မိမအချင်းချင်းကဆိုလျင်မိမစီဖြတ်သည့်မိမဟုကင်မွန်းတတ်ကြမိမှလည်းမလွဲဧကန်ဖြစ်ပါသည်။အဲ့ဒီမိမကတော့အခြားသူမဟုတ်ပါ။ကျမဖြစ်ပါသည်။ကျမသည်လင်းတယောက်ကိုခေါင်းခေါက်ရည်ယူနိုင်သူမဟုတ်တော့ကြ။ကိုမောင်မောင်နဲ့တွေ့ပြီး15ရက်အကြာတွင်ခိုးရလာခဲ့ရသူဖြစ်ပါ၏။တခုရှိသေးသည်ကတော့ကိုမောင်မောင်နဲ့မကြိုက်ခင်ကျမတွင်တနည်းနည်းပါးကြိုက်ပြီးသားရီသာဦးအချစ်ဦးကိုခင်ကျော်ဆိုသူလည်းရှိပါသေးသည်။ကိုခင်ကျော်ကိုပြစ်ပြီးခုမှပေါ်လာသည့်ရွှေကြပင်ကိုမောင်မောင်နောက်ကောက်ကောက်ပါသွားခြင်းကိုတတိတငယ်ချင်းမများကကျမအားမျက်နှာများသည်ဟူ၍ပွဲပြီးကြပါသည်သည်ကိုခင်ကျော်ကတော့ကျမနာမည်ဆိုလျင်မကြားခြင်းကျမမျက်နှာဆိုလျင်မဆင်လောက်ရုံကကျမကိုတစ်စပေါက်မှမွေးဟောင်းမှဆိုပြီးကျမနှင့်ဝေးရသူပင်ပြေးပြန်ပါသည်ဒီတိအောင်ပင်ကျမသည်လူလူမြတ်တာခံယူရသည့်မိမတစ်ယောက်ဖြစ်ပါသည်ကျမကိုတစ်မျိုးလုံးကပဲဒရွေထွေးကြပါသည်သူတို့ဒရွေကွက်တွင်ကျမမှာပလက်တချီမှောက်ခုံတခါဘေးတိုက်တဖုံအတော်မတန်မျောခဲ့ရပါသည်ကျမပတ်ဝန်းကျင်အတိုင်းဝင်ကလည်းကျမကိုဆွန့်ပစ်ဖယ်ခွာကြပါသည်ချုပ်ကလေးတနာကမနဲ့ကိုကိုကူမှတန်မိုးမထားတဲ့မိမဟူ၍လေကျမသွားလျာအရက်တွင်တီးလို့လေးသားများပယ်တင်ထပ်ခဲ့ပါသည်သူ့ဖိနေမိသားရှင်ဘယ်ဒီလိုအပေါ်သားဖြစ်ရမလဲကွယ်လွန်သူဖိဖိနေမိမိတို့ဤမိတ်ဆွေရင်ချများကလည်းနှာခေါင်းရှုံကြပါသည်ကျခင်ကညီမတမခင်မင်ခဲ့ဘူးတော့ចောင်းနေပဲတငယ်ချင်းမတချို့ကပင်ကျမကိုနှုတ်ဆက်လိုက်ရလျင်သူတို့အဖို့ဂုံနှိမ့်သွားရမလို့လို့တိတ်ခါကြမလို့လို့မျက်နှာပေါက်များနေကျမများတွေ့လျင်မမြင်ချင်အောင်ဆောင်ကဝေးဝေးကလက်တို့၍ကိုယ်ဆောင်သွားတတ်ကြပါသည်ကျမတွင်ဆွေမျိုးဟူ၍မူလိုပင်ချူစရာမရှိသောဥတလုံးမှဖြစ်ပါသည်အကယ်၍သာကျမတွင်ဆွေမျိုးပေါင်း16,000ချီကျလင်လေကျမလိုအညာလွယ်လွယ်နဲ့လင်းယူမြတ်သောမိန်းကလေးတစ်ယောက်ကိုဆွေမျိုးစည်ရင်သွင်းကြမည်မဟုတ်ပါဆွေမျိုးကောင်မမထောက်တဲ့တပေါက်မှဟူဆိုကသပိတ်မှောက်ကြအုံမိသားဖြစ်ပါသည်ဒီတော့ကျမဘဝမှာဘာထူးမြင်နည်းဖြစ်ချင်ရာဖြစ်ဟုသောစိတ်များကသုတ္တိုနိုင်လာသောကျမတကူလုံးကိုလွှမ်းခြုံမိသောတနေ့တွင်ကျမသည်ကိုမောင်မောင်ခေါ်ရကောက်ကောက်ပါခဲ့ရပါတော့၏ကျမကုသိုလ်မကောင်းဆိုးရနိုင်လိုက်ပုံကတော့ကိုမောင်မောင်မိဘများကလည်းကျမနှင့်သူတို့သားကိုငားပြဖို့ကလေးမှသဘောမတူကြပါတေကန်းရှင်ကန်းဖြတ်သည့်အထိကျမအပေါ်မြစ်တာတုံးခဲ့ကြပါသည်ကိုမောင်မောင်ဤတူရီသောနှမဖြစ်သည့်မထွေးဤကများကျမကိုတပြားမတန်အောင်ပင်နှိမ့်ချပြောဆိုသည်များကိုလေကျမဤလူယုံသောတငယ်ချင်းအပုချေရခိုင်မထမသင့်တည်ရပါသည်မထွေးဤကသူ့မောင်ကိုကျမကကွင်းရကျွေးပြီးအောက်လန်းစင်းနှင့်လုံးလို့သူ့မောင်ဆေးမိပြီးအခုလိုဖြစ်ရပါကြောင်းစာသည်များလည်းကြားရပြန်ပါသည်ဖျားဆူရပါသည်ကြံ့ဆူရပါစေအခုချက်ချင်းသူ့ပပတ်အံပြီးတည်ရပါစေကျမဒီလိုရုပ်ရုံမှာကိစ္စများဝါသနာမပါသူဖြစ်ပါသည်ဒါပေမဲ့ကျမဘို့မြင်းနေရလှန်ဆိုင်ခံလိုက်အောင်ဆိုဘဝမှုသူတို့ပြောသမျှခံခဲ့ရပါသည်သူတို့ကောင်နဲ့ကျမကိုသဘောမတူလင်းလဲမတူလောက်စရာပင်ကိုမောင်မောင်တို့အစင်တန်းနဲ့ကျမဘဝအချိန်ဒီမှာမိုးနှင်မြေလိုကွာလှမ်းခဲ့သူဖြစ်ပါသည်ကိုမောင်မောင်ကကျမတို့မျိုးမတည်တည်မင်္ဂလာဆန်းစပ်ပိုင်းရှင်တတိကရောကြီးတော်များနိုင်ဤသားနောက်ဆုံးနှစ်ပြီးအကြောင်းသားဖြစ်၏ကျမကတော့သူတို့တိုက်ပီးချီတပောက်ထရန်ကွာကြမ်းကျိုးနေသောလေးပင်အိမ်အိုးအိမ်ဆွေးကြီးအတွင်တွင်တနေဝင်တမူးချုံဆက်ချုပ်စားရသောမိန်းကလေးတယောက်များသာဖြစ်ပါသည်ကိုမောင်မောင်တို့တွင်ဆန်းဆက်ကြီးအပြင်ရန်ကုန်တွင်လည်းလိုင်းထရီတွင်မထရီကုမ္ပဏီစသည်များလည်းရှိပါသေးသည်ကိုမောင်မောင်နှင့်ကျမမှာတကြောင်တည်းထွက်သေးရတဲ့တောက်တမျိုးလေးသားများဖြစ်တော်လေငယ်စဉ်ကတယောက်နှင့်တယောက်အပေါင်းမတည်ခဲ့ကြပါအလိုလိုနေရင်တူခုတူမျက်မှောင်ကျိုးနေသူများဖြစ်ပါသည်ဒါပေမဲ့အရွယ်ကလေးရောက်ရေးကျမအပြောအဖြစ်လာသောအခါနေကိုမောင်မောင်ညံကုန်မှတနည်းတစ်ခေါက်ကြောင်းပိတ်၍ပြန်လာသောအခါတွင်မူနှစ်ဦးသားမျက်လုံးချင်းစုံမိလျင်ရင်တွေပါရီတုံခဲ့ရပါသည်သို့တော်လည်းကျမကသူ့ကိုမမှန်းပါမချစ်ပါကျမနဲ့သူသည်အလှမ်းကွာလာပါသည်သူ့အမေနဲ့နှမတွေအကြောင်းလဲကျမကတီးပြီးဖြစ်၍ရောက်မှရောက်ခမတော်ဖို့ကြောက်လန့်ခဲ့ရပါသည်တို့ကြောင့်ကျမနဲ့ဘဝတူခြေတလုံးအိမ်တိုင်းသမားကိုခင်ကျော်အချစ်ကိုပဲလက်ခံခဲ့ပါသည်ကိုခင်ကျော်ဆိုသည့်လူစားကလည်းအံ့များပင်အံ့ရပါသည်ကိုကြီးစားကိုဖမ်းမောင်းကြောင့်နဲ့ကိုယ်ွယ်ထားလို့သောလူစားဖြစ်ပါသည်
ကျမတို့ဘဝအတွင်းဒီလိုစိတ်ကူးယဉ်နေရထမင်းစားရမည်မဟုတ်သောဘဝဖြစ်ပါသည်နှကန့်ပဲ့ခြင်းမိမုတ်ရမည်ဖြစ်သောဘဝတွင်သူကလည်းအလုံရပေါက်ရလမ်းမြန်မြန်ရှာကျမကလည်းတက်ထားသောဆက်ချုပ်ပညာဖြင့်ငွေရှာမည်နှစ်ဦးဝင်ဝင်နေဆိုလျင်တိုက်တလုံးကားတစ်စီးမစီးနိုင်ပင်မင်းသုံးမိန်အိထရန်ကအင်တကလေးတွင်ရေနံစီမီခွက်တစ်ခွက်တော့ထုံးနိုင်ပါမည်တို့ကြောင့်ကိုတို့တဲ့ရတို့တဲ့ကြောင့်ကြံစားပါအလုံရလျင်ရုံးတက်လက်ထက်ကြမည်ဟုကျမကပူဇော်သောအခါခံမှုသားတွင်တွင်ခါနေတတ်ပါသည်နောက်ပြီးကျမစင်စင်ရဲ့ချွတ်ချွတ်တဲ့ဖြစ်မှာကိုမကြည့်ကျင်ကြောင်းပဲထက်တလေးလေးပြောနေတဲ့သူဖြစ်ပါသည်ญาติအလုံးကြတော့လေဤအာကွိကွာများမရနိုင်သည့်အလုံးကိုမျှော်မှန်းကဘဝကိုရင်မဆိုင်ရဲ့သူတို့အူဖြစ်မှန်းကျမကြကြပေါင်းသိင်ကြည့်၍အကြောင်းသိရပါသည်ထို့ကြောင့်ကျမကိုခင်ကျော်ခေါင်းဆောင်ဆောင်နေတဲ့တော့လက်ထက်ရေးကိစ္စကိုမဆွေးနွေးတော့ပေကျမဘာသာကျမအေးအေးနေခဲ့ပါသည်ဘဝအချိန်မကြတော့မှုသားကျမမဆက်ချုပ်စားနေရတော့လေကျမမိဘများအသက်ထင်ရှားရှိစဉ်ကဆိုလျင်ကျမဒီလူချင်းတူတူသူချင်းမြတ်မြတ်နေနိုင်ခဲ့ကြုံသာမကလဲပိုင်းရပိုင်းရွှေတို့ရွှေစားဖြစ်ဘဝအခြေတကြရှိခဲ့ပါသည်သို့တော်လေဒုတိယကဘာစကြီးကကျမတို့မိသားစုကိုခဝါချပေးလိုက်တော့အခါကျမမလဲကုံရာဆုံးဥတလုံးဘဝဖြစ်ကကြီးတစိ့အခြေလုံးတလုံးရေရနောင်ကကြီးတစင်းရေစင်ငါဆက်တလုံးရေကိုအာကိုကကိုဝမ်ကိုရှာစားခဲ့ရပါသည်ဆက်ချုပ်သမားဆိုသည်မှာဂုံမရှိတော့လဲထမင်းမငတ်ခဲ့ပါဝေကောင်းစားလာအဆန်းပြားကလေးများကိုလည်းကျမချွေးနေစားကလေးဖြစ်ခါပေါ်တင်နိုင်ခဲ့ပါသည်ဒါပေမဲ့ကိုလူဆောင်တဲ့ကိုရှာဖွေစားပြီးအဝတ်သက်ကလေးများဝတ်လျင်ပင်ပဝင်းကျင်ကမတင်ကားသောမျက်လုံးဖြင့်ကျမတကူလုံးကိုကြည့်ကဘဲကောင်းစီကချူလိုက်တာလဲဟေးဟုပြောသလိုပင်သူတို့မျက်လုံးများသည်စကားပြောနေကြပါသည်ဒါတွေကိုကျမဂရုမစိုက်ခဲ့ပါဒီလောကတခွင်တွင်ကိုရှိမှကိုဝေးရာကိုလုံးမှကိုစားရသည်ကိုသိလာသောအခါဘသူပါပြောပြောဂယုမဆိုင်နိုင်တော့ပါအရေးထူလာပြီဆိုပါစို့ကျမသည်ကျမဘဝကိုမှန်ကန်တန်းစင်သောနေ့ဖြင့်ရှာဖွေစားတော့ကရည်တည်ခဲ့ပါသည်ကိုခင်ကျော်နှင့်အဆက်ပြတ်ပြီးဟုမဆိုသာသေးတော့လေကျမသူ့ကိုတနေ့တခြားအာမရပါကိုခင်ကျော်ကိုအစကသူ့ကိုခန္ဓာဗလာကြည့်ကြည့်ပြီးဘဝကိုရေရေဝန်းဝန်းရင်ဆိုင်ရသောတတိနှစ်ပြည့်စုံပြီယောက်ျားတဦးဟုထင်ခဲ့တော့လေတကယ်လိလာသောအခါလူပြောလူနှုံတူဖြစ်နေပါသည်အလုတ်တစ်ခုကိုလုံးမကြည့်သေးပဲမအောင်မြင်ပါဘူးဟုအာလျှော်နေတဲ့သူဖြစ်ပါသည်ကိုဘွားအခြေမကြတဲ့တွင်ကုလီပဲထမ်းရထမ်းရကောင်းသောအတံမွေးဝမ်းကြောင့်ဆိုလျင်လုံရဲလုံဝင်မှကျမကြိုက်တော့လေကိုခင်ကျော်ကတော့အလုတ်ရွေးလွန်ပါသည်ရုံးဝင်နောက်လောက်မှဆက်လုချင်သလားမပြောတဲ့အောက်တန်းစီအလုတ်ရလျက်နေဂုံငယ်သည်ဟုဆိုကခါချခဲ့မှုပါသည်ဒီသမားတွေပင်တချို့ဆေးရည်ကြီးဝင်လုံးနေရသည်ဆိုသောခေတ်တွင်ကိုရန်သာအောင်သောကိုခင်ကျော်ကအောက်တန်းစီအလုပ်ကိုပုတ်ထုတ်ခဲ့သည်ကိုကြည့်ပါကကိုခင်ကျော်ဘလောက်ဆေးကြီးဝင်နေပုံကိုသိနိုင်ပါသည်ဒီကလေးကသူ့ကိုကျမအာမရခဲ့ပါကိုနှစ်တန်ရတန်ရအလုပ်ကလေးများရပါလျက်သူဇံရွေးလွန်၍အလုပ်လက်မဲ့ဘဝတွင်ပင်ရည်တည်နေရခြင်းဖြစ်သည်ကိုကျမရေးစားမိလာသောအခါသူ့ကိုတစ်နှစ်လောက်ကြိုက်ခဲ့သည်ကပင်ကျမမိုက်နေပါပြီကျမအဖို့ရည်စားထားသည်မှာအလှကြည့်နေရမဟုတ်ပါကျမဘဝရှိမှဥဆောင်မည်သူရဲ့ကောင်းကိုရှာဖွေခြင်းသာဖြစ်ပါသည်ကိုခင်ကျော်သည်ကျမလူလာတော်လူသားမဟုတ်ပါဒါတွေကိုသိလာ၍ကျမကိုခင်ကျော်ကိုခက်ဖဲဖဲလုံနေမိသောအချိန်တစ်ချိန်ထဲမှာပင်ကိုမောင်မောင်ကြောင်းပိတ်၍ပြန်လာသောနှစ်နှစ်သွားတိုက်ဆိုင်နေပါသည်ကျမ၏အိမ်ဝအိမ်စုပ်ကလေးကိုကိုမောင်မောင်လာလဲပါသည်ကျမယခုလိုညှို့ညွှန်းငယ်ငယ်နေရသည်ကိုသူမြင်ရသည်မှာစိတ်မကောင်းကြမနစ်ကကြောင်းပိတ်၍ပြန်လာကလေးကဖွင့်ပြောမည်ဟုကြံစီခဲ့တော်လေအခွင့်မသား၍ကြောင်းပြန်သွားခဲ့ရကြကျမကိုသူအရင်ကြောင်းနေစဉ်ကလိုပင်ခင်မင်းရင်းရှိပါကြဖြစ်နိုင်ပြီဆိုပါကကျမကိုသူတသက်လုံးဆောက်ရှောက်ပြုစုရန်လက်ထပ်ယူလိုကြသူ့အိမ်မှာသူမကြိုက်သောမိန်းမတစ်ယောက်နဲ့လက်ထပ်ပေးဖို့စီစဉ်နေသည်ကိုသူမယူလိုကြသူနှစ်သက်သည့်မိန်းမစားမှာနှကန်းနေပါနေနဲ့အလှမဲလည်းမဟုတ်စိတ်နှွေရွှေနေတီးနေသောစိတ်မင်းသမီးရွှေမင်းသမီးမျိုးလည်းမလိုခြင်းဖြစ်ရဘွားကိုရေရဲဝုံဝင်ရင်ဆိုင်ဝင်တော့ကျမလိုမိမမျိုးကိုသူမျက်နှာကြောင်ခပ်ပြောင်ပြောင်ဝင်ဖွင့်ဟပြောဆိုပါသည်ရှင်းရှင်းဆိုလျင်ကိုမောင်မောင်ပြောသောစကားများကိုကျမသဘောကျပါသည်ဒီလိုရှင်းရှင်းလင်းလင်းလူကိုမှကျမသဘောကျပါသည်မောင်ရဲ့ခင်ရဲ့လုံနေသူများကိုကျမအလိုမရှိပါပြောစရာရှိလျင်ကိုမောင်မောင်လိုပွန့်ပွန့်လင်းလင်းတင်းတင်းကြီးပြောတတ်သူမှသာယောက်ျားပိသားသည်ဟုကျမထင်ပါသည်ကိုခင်ကျော်ကိုကျမကကိုမောင်မောင်လိုလူသားမျိုးဖြစ်စေကျမသည်ဒါပေမဲ့ကျမဆူတောင်းမပြေခဲ့ပါဆူလာမပြေခဲ့သည်ကအသာထားကိုမောင်ကျမစီလာတဲ့ဒီကိုသူဘလို့တိသွားသည်မသိနောက်တနေ့တွင်ကျမအိမ်သို့ကိုခင်ကျော်မျက်နှာပေါက်ဆူဆူနဲ့ရောက်လာပါသည်
တခြားနေရာတွေမှာဒါအီတီအဆက်နဲ့မရှင်းမရှင်းလူစားဖြစ်ပေမယ်ဒီလိုကိစ္စမျိုးကြတော့ရှူးရှူးရှက်ရှက်နဲ့တော်တော်တဲသည့်လူဖြစ်နေပြန်ပါသည်ကျမကိုသူမယုံသင်ကမျက်နှာဖြင့်စကားပြောပါသည်မွေဟောက်လို့ရှာနှခွနဲ့လာသမျှကိုလက်တင်ခံနေသည့်မိမမန်းအခုမှသိရကြောင်းနဲ့မညာမတာပြောပါသည်ကျမတော်တော်လေးဒေါပွားမိပါသည်ပြဿနာတစ်ခုကိုအမားအမှန်အဖြစ်မရှာရသေးပေထင်ရဆွဆွဲတတ်သောလူမျိုးကိုကျမအကြောက်ဆုံးဖြစ်ပါသည်ဒီလိုလူမျိုးကိုလင်းအဖြစ်တသက်လုံးပေါင်းဖက်သွားရမည်မှာမပွေးကိုခပိပိုက်ထားရသည်နှင့်ဘာမှချားမည်မဟုတ်ပါကျမနှင့်ကိုမောင်မောင်မှာထိုအချိန်ကရှင်းပါသည်ဒါပေမဲ့ကိုခင်ကျော်ကဆွဆွဲမှုပြု၍ကျမကိုရှောင်ဖယ်မှုပြုလာသည်ကိုသိရသောအခါကျမမှာတစ်တုံးကြောက်တုံးမဟုတ်ပါကျမကိုတွင်ဒေါပွားတတ်သောစိတ်ဆိုးတတ်သောမခန့်ကျင်သောတွေးကလေးများကပါပါသည်ဘာမှဟုတ်သည့်ကိစ္စကလေးနှင့်ကျမနှင့်ကိုခင်ကျော်သဘောချင်းကွဲလွဲခဲ့ကြပါတော့သည်သူဒီမှာလာနေကြစာများအလံဝေး၍လူလဲအလာကျဲသွားပါသည်ကျမဝမ်းမနေပါကျမနဲ့လက်တွဲရမည်သူမဟုတ်ကြောင်းကျမသဘောပေါက်ခဲ့ခြင်းကြောင့်ဖြစ်ပါ၏ကိုမောင်မောင်နောက်တစ်ခေါက်ကျမကြီးလာပြန်ပါသည်သူနှင့်ကျမကိစ္စခေါင်းအေးထား၍တနေ့လုံးစဉ်းစားထားဖို့အကြောင်းရှင်းနှစ်ခါသူပြန်လာလျင်အဖြေပေးဖို့အကြောင်းပြောပါသည်တကယ်တော့ကိုမောင်မောင်ဒီကျမနဲ့ကိုခင်ကျော်ကြိုက်နေမှလုံးဝမသိချပါသူကတနေ့လုံးအေးစစ်စစ်စဉ်းစားပါဟုပြောပေမယ့်ကျမကတော့တညာတဲ့နှစ်မိုးလင်းထိုင်ရင်မအိပ်ဖဲစဉ်းစားလိုက်တော့အခါကိုမောင်မောင်တောင်းဆိုချက်ကိုလက်ခံမှုအပြေထွက်လာပါသည်ကိုမောင်မောင်ကိုလက်ထပ်ယူရန်ကျမဘာသာဆုံးဖြတ်လိုက်ပါသည်ကိုမောင်မောင်ကြောင်းဖွင့်ရပြန်တော့မြည်ဟုလာရောက်နှုတ်ဆက်လာတော့နေတွင်ကျမကကိုမောင်မောင်ကိုကျမဆုံးဖြတ်ထားချက်ကိုဖွင့်ပြောလိုက်ပါသည်ကိုမောင်မောင်ကမျက်လုံးပြူသွားပါသည်နုတကယ်ပြောတာလားကွယ်ခက်လိုက်တာကိုမောင်မောင်ရဲ့ကြားကြိုက်ပါတယ်ဆိုမှအပေါက်ကလေးနဲ့လုံနေပြန်ပြီကိုမောင်မောင်တော့နည်းနည်းမှမယုံဘူးကွယ်ငုစီကဒီလောက်မြင်မြန်ဖြေရလိမ့်မယ်လို့မမျှော်လင့်ခဲ့မိဘူးအဖြစ်မြင်မြန်ပေးလို့ငုကိုအထင်သေးသားလားကိုမောင်မောင်ဟင်ဟိုဒီလိုသဘောလည်းမဟုတ်ပါဘူးဒီမှာကိုမောင်မောင်ငုဟာစကားကိုရှေးရှေးဝေးမပြောတတ်ဘူးကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်နိုင်ဘူးပဲငုကိုမောင်မောင်စိတ်ဓာတ်ကိုကြိုက်တယ်ဒါပေမဲ့ငုဘဝကတစ်နှစ်လုံးစဉ်းစားနေဖို့အချိန်မရှိဘူးကိုမောင်မောင်ဒါပဲကိုမောင်မောင်လည်းတစ်နှစ်လုံးမဆောင်ခြင်းဘူးဖြစ်နိုင်ရင်လက်ဖြတ်ငါးဘက်ဖြစ်ချင်တယ်လို့နှုတ်ကကိုမမကိုဟင်းရွက်ကစုံရမှတ်နေသလားပြောမှကြောက်လို့သာအချိန်ပေးရတာကဲလက်ဖြတ်ငါရန်ကုန်လိုက်ခင်မလားကျမဒီစဉ်းစားဆုံးဖြတ်ပြီးသည်ဖြစ်သည်နှင့်အညီခေါင်းငင်းလိုက်ပြီးနောက်တနေ့နဲ့ကျမတို့မျိုးမထွက်ခွာလာသောမိရထားနှင့်ရန်ကုန်ကိုလာခဲ့ကြပါတော့သည်တက္ကသိုလ်ပြိုပြိုလေးဝိုင်းဝိုင်းလေလေသောကောလိပ်ကျောင်းသားရုပ်ချော့တယောက်ဖြစ်သည့်ကိုမမလိုလူသားကကျမလိုစဉ်းစားမယ်ကိုကျောင်းပိရက်ကလေးခဏပြန်အလာတွင်ကျင်ကျန်ဖန်ဖန်ခိုးယူခဲ့ခြင်းသည်တကယ်တော့ကျမအပေါ်တွင်ကိုမောင်မောင်ထားရှိခဲ့သည့်မြေတားတရားကိုကတ္တာချပြခြင်းဟုပင်ကျမထင်ပါသည်ကိုမောင်မောင်သည်ကျမကိုကျင်နာယူရလွန်ပါသည်ဘုံငနဲ့ကိစ္စမှုငွေဘူးငွေချမ်းမရှိတော့ညာသူ့လက်တွင်ဝတ်ထားသောမြတ်ကိုစိန်ဝိုင်းသည့်လက်ဆွတ်တကွင်းကိုရောင်းပြလိုက်ပြီးကျမနှင့်သူနေရန်အိမ်ငန်းတစ်ခုကိုသဘော300တင်းရင်းငှားလိုက်ပါသည်အိမ်ငန်းကလေးမှာကျင်းမြောင်းလာပါသည်သူ့အိမ်တွင်ကြဲကြဲဝင်းဝင်းချမ်းချမ်းသာသာနေလာသည်များကျမနဲ့ကျမသူတွင်ဆင်းရဲခြင်းဖြစ်ရသည်ကိုမြင်တိုင်းကျမစိတ်မကောင်းပါအထူးသဖြင့်ကျောင်းမတငယ်ချင်းများစီမှလာသောစာရီတဲ့တွင်မိမယူစရာရှာလို့ဆက်ချုပ်သမားကိုမှကောက်ယူရသလားဟုတမျိုးမောင်မောင်ယူသွားသလားကွာဟုတဖုံလောင်ကြခနဲ့ကြသောစာများလဲကျမဖတ်ရရာသူ့ပတ်ဝန်းကျင်ကလူများသူ့အပေါ်တွင်အထင်သေးခြင်းခံနေရသည်ကိုပိုး၍ဝမ်းနည်းခြင်းဖြစ်မိပါသည်အဆိုးဆုံးမှာကျမတို့နေတော်လမ်းနဲ့ကိုမောင်မောင်ဤနှမမထွေးဤတို့လည်းမရနေတော်လမ်းမှာတရက်ကွက်သေးဖြစ်နေသည်ကိုကျမစိတ်အငြင်းဆုံးဖြစ်ပါသည်။အင်းငန်းကလည်းကြင်ကြံဖန်ဖန်ဒီလမ်းထဲမှာမှလာရရသည်ကိုကျမကအံ့ဩနေရပါသည်။ကိုမောင်မောင်ကတော့ပြောပါသည်။တရက်ကွက်သေးဆိုပေမယ့်တိတ်နှစ်တိတ်အဝေးကြီးမှုဘာမှကြောက်စရာမလိုကြောင်းပြောပေမယ့်ကျမကတော့ဒီလမ်းထဲတွင်နေကိုမနေချင်ပါ။ငွေစောနန္ဒတော်ဒီမိမများအိမ်သားနှင့်နီနီကိုမနေချင်ပါ။တကယ်တော့ဤအင်းငန်းကိုရှာဖွေပေးသူမှာကိုမောင်မောင်ဤတငယ်ချင်းကိုပါခတ်ဖြစ်ပါသည်ကိုပါခတ်နေဖြင့်မထွေးကြီးတို့ဤရက်ကထက်တွင်ရှိမှန်းသိပါကကျမတို့ဇနီးမောင်နှံကိုဤအိမ်သို့ပို့ပေးမည်မဟုတ်ပါကိုပါခတ်နေဖြင့်အိမ်လာကတတတသားနှင့်ကျမတို့နေရအောင်စေတနာဖြင့်ချဖွေပေးခဲ့ခြင်းဖြစ်ပါသည်ကျမကိုနိုင်ကကန်ဆိုလွင်၍ဤရက်ကထက်ရောက်လာရခြင်းဖြစ်ပါသည်ကိုမောင်နှင့်ကျမတို့ဤရက်ကထက်ရောက်လာခဲ့ကြပြီးတစ်လနှစ်လအထိအလုံးမရပါကိုမောင်မောင်ကတက်ကြီးတက်ကသူကိုတက်ရင်နေ့လယ်အလုံးလုံးမည်နောက်ဘီးစားမွေးကိုဝင်ဖြစ်မည်ဟုသူ့တော်ကိန်းနှင့်သူရှိနေပါသည်အလုံးရရရကြောင့်သူ့တငယ်ချင်းများထံလဲသွားရောက်ဆောင်ရမ်းလျက်ရှိပါသည်ကိုပါခတ်မှာလဲခေသူမဟုတ်ပေ
လုတ်ခန့်ထားရဲ့အရာရှိတဦးဖြစ်ရာတလားနှလားလောက်သီးခန့်ပြီးဆောင်ပါလူလိရင်လက်တလို့အလုတ်သွင်းပေးပါမည်အခုလောလောဆယ်ငွေသုံးလိုပါကသူ့စီမှာယူသုံးပါဟုပြောရုံသာမကကျမတို့အိမ်တွင်အသုံးလိုမည်အိမ်အောင်ပစ္စည်းပစ္စယကလေးများကိုလည်းလာ၍လာ၍ပို့ရှာပါသည်ကိုဘခန့်မှာတလား600ဝန်းငွေရှိသောလူဖြစ်ရာကျမတို့ထက်များစွာခြောက်လေသူဖြစ်ပါသည်ကျမတို့လည်းခေပညာကလေး4-5တန်းတက်ထားတော့ကြတင်တော်ရတနည်းအရာတွင်ရှာပေးမည်ဟုပြောပါသေးသည်ကျမတော့အိမ်နဲ့ခွာလို့သူမဟုတ်ပါကျမအလုပ်ကလည်းအရေးထဲနေရင်တနေ့ဟင်းမိုးထမင်းမိုးတော့နေထွက်စီပါသည်နောင်သိန်းကြီးစီတို့စကော့စီတို့ကဘော်ဒီဆိုင်ခေါင်းဝန်ဆိုင်ကြီးများတွင်ဆက်တွေ့ကာအင်ဂျင်များချုပ်သွင်းလျင်ယခုထက်နေထွက်စီမည်လမ်းကောင်းများလည်းရှိပါသည်ကိုမမကတော့ကျမလုပ်စာထိုင်စားနေရသည်ကိုမကြည့်နဲ့ပါအလုပ်သာနေရှိသေး၍ရှာနေပါသည်တခါတလေစိုက်ကားနှင်းမြေပြင်တကယ်ကဲဖြစ်နေပါသည်စိုက်ကားနှင်းသည့်အလုံမှာကျုံတွင်ဆက်ရေးဝင်လို့တီထက်နေထွက်စီကြဆိုက်ကသမားယူဝါ၍တော်တော်လေးနှစ်ကြာဝါရင်လာလိရင်နေရစီုံသားမကညာရပါစီကြောင်းအာရပါရပြောတတ်ပါသည်ကုမမောင်ကလူတစ်မျိုးဖြစ်ပါသည်အလုံးမရှိပဲသူများလက်ဝေခံစားနေရခြင်းထက်ကုလီထန်းစားရခြင်းကကိုချောက်ပေါ်ကိုရနိုင်သောတတိတစ်ခုပဲဟုအမည်ပြောတတ်ပါသည်တမအာဇီဝကောင်းသောတမဝန်းကြောင့်ပညာနှင့်တဝန်းတစ်ခါရှာဖွေစားတော့ရင်လည်းမကြောက်သူဖြစ်ပါသည်ကိုမမငိုကျမယူခဲ့ခြင်းမှာဒီစိတ်တက်ကိုကြိုက်တော့ကြောင်းဖြစ်ပါသည်ယောက်ျားမှန်လျင်ဖြစ်ရဘွားကိုရင်ဆိုင်ရသည့်တတိနှင့်ပြည့်စုံသူကိုမှလည်းကျမလင်းတော်ခြင်းခဲ့ပါသည်ဒါပေမင်းလင်မယခင်ကကျမကိုတွင်အမြဲကိန်းအောင်နေခဲ့သောထိုယူဆတွေမှာလင်းရပြီကလေးကဘဲထွက်ပြေးကုန်ညာမှန်မသိတော့ပါယခုလိုဝင်ငွေတပြားမှမရှိပဲအလုံးမရှိပါမရှိနဲ့တယောက်မျက်နှာတယောက်ကြည့်နေ၍မဖြစ်အလုံးမရသေးခင်ဆက်ကြနေ့စဉ်ဝင်ငွေချိအောင်ကိုမမောင်ကညာဘက်တွင်ဆိုက်ကားနေရလျင်မကောင်းဘူးလားဟုကျမကိုတိုင်းမြင်လိုက်သောအခါကျမမှာနရက်တွေကြီးသွားမိပါသည်ကိုမမောင်ကဲ့သို့သောဆက်တတိသားဘီတယောက်ကဆိုက်ကားနေပြီဆိုသောအခါကျမလက်မခံနိုင်ပါကျမလင်ကိုဆိုက်ကားသမားမဖြစ်စေကျမကျမဟာသာပဲပြုတ်ရောင်သိမ်းရောင်းပါမည်သူတော်ဒီအလုပ်ကိုမတိုက်တွန်းဝင်အောင်ကျမတွင်တွန်းခဲ့မိပါသည်ဒီအခါသူကဆိုက်ကားနေတာသူများပစ္စည်းခိုးတဲ့လုံမှမဟုတ်ဖေးဘာများချက်စရာရှိပါသနည်းဟုဆောရကတက်ပါသည်ဟုတ်တော့ဟုတ်ပါသည်သို့သောကျမနှင့်ယာမကိုမမဆိုက်ကားနေရပါလိမ့်ရင်ယာဇဝင်ရန်ရောမည်သူတို့တစ်မျိုးလုံးဤလက်ညှိုးတံရများနှင့်ပင်ကျမ၏အသက်ခန္ဓာကြွေရပါလိမ့်မည်ဒါတွေကိုဘေးချိတ်ထားကျမကိုယ်တိုင်ကလည်းကျမယောက်ျားကိုနေပူတဲ့တွင်ချွေတချွေချွေအင်ကြီးကုတ်ပြဲနေချွေနေစာရှာနေရသည့်လူမဖြစ်စေလိုပါကျမလင်ကိုအများနည်းသူဘီရေပေါင်းနှင့်ခေါင်းပေါင်းစားထောင်လိုက်သည့်လူပဲဖြစ်စေကျမသည်ဒါပေမဲ့ကျမဖြစ်စင်တာတွေတခုမှမဖြစ်ပါကလားလင်းယူရတာဘာတခုမှကောင်းကျိုးမပေးမှယခုမှကျမသိရပါတော့ပြီအစကလင်းယူလင်းတလောက်ဆိတ်ဆင်းရရမှန်သိပါကကျမတကယ်ကိုမယူပါလင်းမြူကင်းကကိုတက်သားနဲ့ကိုကြိုက်ထားသမျှတွေသည်တကယ်လင်းနေဖြစ်လာတော့အခါဘာတခုမှမရည်ရခဲ့ပါကိုမမောင်နဲ့ခိုးရမလိုက်ခဲ့စဉ်ကကျမအတွေ့ရင်ကြောတွင်စိတ်ကူးရင်ငဲမိတော့ပြဿနာများမှာအခုအခါဘယ်စီမျောပါသွားကြကုန်မမင်းမသိတော့ပါလီလာကြသည့်အထိကိုမောင်မောင်မှအလုံးမရပါအိမ်လာကကိုမှန်ပေးနိုင်သဖြင့်ကိုဘခက်ကကြီးဆိုင်ပြထားသည်မှာနှစ်လရှိခဲ့ပါပြီတခါတခါဆက်မရှိပါဆန်းရှိပြန်သောအခါစီပြောင်းနေပြန်ပါ၏မိဖို့ဆောင်တွေကခွက်တွေဘူးတွေတောင်းနေမှာညခါစားတာပြေးဝခဲ့ပြီမယ်အခုဟောင်းလောင်းဖြစ်ကုန်ကြပါပြီကိုမောင်အလုံးမရခင်ကျမကတင်းကြီးစီတို့စကော့စီတို့ကအထက်ဆိုင်တွင်နှင့်ဖောက်သေးလုပ်ထားပြီအထက်လေးများလက်ခံမိဟုတွတ်ထားသောစိတ်ကူးစိတ်တန်ကလေးများမှလည်းမြန်မြန်ကွဲကုန်ခဲ့ပါပြီ။ဆက်ပေါ်တွင်ကျမကြာကြာမချုံနိုင်ပါ။အပြိုတော့ကတနေ့လုံးတကုန်းကုန်ချုံနိုင်ခဲ့တော့လေ။အခုတနားရီလောက်ထိုင်မင်းလင်းကြောရဲကအောင်လာပါတော့သည်။ဘိုက်ကလည်းဆက်ခုံနဲ့ပြီးညံ့နေပြီးကတိကအောက်ဖြစ်နေပါပြီ။ပတ်စံသားတပြားမှမစုမိပေမယ့်ဘိုက်ထင်းမှာတော့ကျမတို့ကိုကောင်းကောင်းမမဲ့ဘူဘူအောင်လက်တစ်ကလေးကပင်တရေတည်နေပါပြီ။အလုတ်ကိုင်းပေါက်လမ်းတရစီအထဲဒီဘိုက်ကလည်းပူပဲပူလာနိုင်ရန်ကောဟူဘိုက်ကျော်ကိုပဲနာနာဆွဲလင်ပြစ်ချင်မိပါ၏ကိုမမောင်မလည်းတနေ့တနေ့အလုရှာလိုက်ရသည်မှာခြေတိုးလူနေပါပြီအလုကလည်းရှာလေးပြေးလေးဆိုသလိုသူ့အဖို့ဂျိုးဝင်နေပါသည်အလုသမားခန့်ထားရဲ့အရာရှိကြီးကိုဘခန့်မလေးကျမတို့ကိုအလုရှာမပေးနိုင်ပေမယ့်ဒုသမားမျိုးကတော့အတိုးမရှိချီးကဲငှားခဲရှာသည်မှာ300ကျော်ပြီး400တွင်ဝင်နေပါပြီကျမတို့ကတွင်ကိုဘခန့်တာမရှိလျင်ငတ်ပြီးတရားမြင်လာမပြောရပါကိုဘခကျေးဇူးများသည့်ကျမတို့လင်မယားနေရာအပေါ်တွင်ကြီးမားမမသည့်ကြီးမားလာပါသည်ကျမတွင်ကိုဝင်ကြီးနှင့်ဖြစ်လာပြန်သောအခါ
ကျမအတွက်စားစရာတောက်စရာစေဝါများပါဝယ်ပို့ရုံသာမကကျမဝိယံရန်ကုန်သူမမတွေဝတ်ကြသည်မတန်တီးကုတ်သုံးနယ်ပင်ဝယ်ပို့ပြန်ပါသည်ဘိုင်ကြီးလိုစိတ်ညစ်ရသည့်အထက်ဒီအင်ကြီးလေးကိုကျမမဝတ်ချင်ပါဖွာရဖွာရနဲ့စိတ်ရှုပ်လွန်းလာပါသည်သို့တော်လည်းစေတနာနဲ့ဝယ်ပေးလေသူစိတ်မကောင်းမည်ဆို၍သူလာသည့်အခါများတွင်သာစိတ်ညစ်ခံပြီးဝဝပြရသည်မှလေကျမတွင်ဤလဲနှစ်ဒုက္ခဖြစ်နေရပါသည်ကျမမွေးဖွားရန်အတွက်ဒက်ဖရင်စေယုံတွင်ဘိုင်းအပ်ရသောကိစ္စများတွင်လေကိုမောင်မောင်သည်ကိုပါခတ်ကိုပင်အကူအညီတောင်းရပြန်ပါသည်တပတ်တစ်ခါစေယုံတို့တောသွားပြီးဘာပြရသောနေများတွင်ကိုပါခတ်ကပင်ကျမကိုသူ့ချစ်ကားကလေးနှင့်လိုက်လိုက်ပို့ပေးပါသည်ကိုမောင်မောင်ကတော့စိတ်ညစ်သည်စိတ်ညစ်သည်ပဲညှဉ်းညူနေရှာပါသည်အစကပတ်စံတလောက်ရှာမှန်းမသိခဲ့ကြောင်းလည်းပြောပါသည်ကျမမှသူ့ကိုတနာရပါသည်ကျမကိုယူ၍သူဒီလိုစိတ်ဆင်းရဲလူဆင်းရဲဖြစ်ရခြင်းဖြစ်ပါသည်အခုတော့ကျမတို့ဘဝမှာနှခမ်းပယ်ခြင်းမိမှုတကယ်တို့ပင်ဖြစ်ရပါပြီ။ကိုမမောင်တင်ထားသော BA ဆိုသည့်ပညာမှလည်းဘယ်နေရာမှသွားအသုံးချရမှန်းမသိတော့ပါကလား။ပစ္စည်းဆိုတာသင်္ခါရပညာမှထာဝရဟုကြားခဲ့ဘူးပါတော့လေ။ယခုကျမတို့ဘဝမှာတော့ပညာသည်ပင်အလဟတ်တအသုံးချစရာနေရာမရဖြစ်နေကြရပါတော့သည်။ဂျိုမင်းတို့ရဲ့မဲကိုမွေးဆိုသလိုပင်တာဟုကလေးကိုကျမဘိုက်ခွဲ၍မွေးခဲ့ရပါသည်။ကလေးကတမရှင်ငယ်ပဲ။ကျမသာအသက်ရှင်ကျန်ခဲ့ပါသည်တတလေးတည်သွားတာပဲကောင်းပါသည်နို့မို့ရင်ကျမမှာနို့ကလည်းမထွက်ဂလဆုနို့မို့ဘိုးလည်းမချိနေဒုက္ခရောက်ဖို့ရတာများပါသည်ကျမစိတ်ယုံမှဆင်းပြီးတလားကြတွင်ကိုမောင်မ SAMB ရုံ၌ဆက်ရေးအလုပ်ရပါသည်ကျမတို့နှစ်ယောက်စလုံးဝမ်းသာလွန်းလာ၍တယောက်ကိုတယောက်15မိနစ်လောက်ဖတ်ထားမိပြီးစကားပင်မပြောနိုင်ကြပါလာခကတလ126ကျပ်သာဖြစ်ပါသည်ဒီအလုံးနဲ့ဒီလာကလောက်ကလေးများကိုပင်ကျမတို့ဒလဝမ်းမြဝမ်းသာဖြစ်ကြလျင်တင်းထီများပောက်ပါကဝမ်းသာလုံးဆိုပြီးနှစ်ယောက်စလုံးဘုံကနေလဲကမသာဖြစ်ကုန်မီလားမပြောရပါဒီလောက်ထီအောင်မင်းကျမတို့ဘဝအတွင်းငွေသည်အရေးကြီးခဲ့ပါသည်ဒီအလုံးကိုကိုပါခတ်ကတွင်ပေးခြင်းမို့ကိုပါခတ်ကိုသွားပြီးကြောကြရပြန်ပါသည်ကိုပါခတ်ကတော့ဒါတွေလိုလားသူမဟုတ်ချာပါကျမတို့အလုံးရသွားလျင်သူဝမ်းသာပါပြီအရင်ကယူထားတဲ့အကျွေးတွေလည်းဖြစ်ပြီးမှပြန်ဆက်ပါဟုဆိုချသည်ကိုပါခတ်လိုလူမျိုးသည်ဒီခေတ်တွင်ရှာမှရှာပါသည်ကိုမောင်မောင်လိုရသည့်နှစ်မှာပဲကျမတို့မျိုးတွင်မိအကြီးအကျယ်လောင်ကျွင်းရာကိုမောင်မောင်တို့ဆန်ဆက်ရောအင်ကြီးရောကျမအင်အိုလေးပါပါသွားပါသည်ကျမတငယ်ချင်းအပုရှိတို့အင်ကလေးလည်းပါသွားပါသည်ကိုမောင်မောင်မိခင်ကြီးမှခါကော်ဆင်ကြရသဖြင့်စိတ်နောက်သွား၍ရန်ကုန်စစ်တစားစေယုံတွင်တင်ထားရကြဆက်ကြီးနဲ့အင်ကြီးကိုမိပောင်ထား၍မိပောင်ကငွေများရတော့လေအတွင်းပစ္စည်းတော်တော်များများနဲ့အပေါင်းငန်းရွှေတဲ့စိမ့်တဲ့စားကြောက်စားရများပါသွားခြင်းကတော်များလိုက်စိတ်ကိုချုံးစေကလူလုံးမလားစိတ်တစားဖြစ်သွားရသည်ကိုသိရသည်မိခင်ကြီးဒုက္ခရောက်သည်ကိုကြားရလျင်ကိုမောင်မောင်သည်တနေ့လုံးထမင်းမေမစားနိုင်ရှာပဲအိမ်ရဲတွင်ဝင်ပြီးစိတ်ညစ်နေရှာပါသည်ထိုတရင်ကြပြီးနှစ်လလောက်အကြာတွင်ကျမတို့အင်္ဂလိပ်ရှိသူမှန်ကားတစ်စင်းထိုးရလာပါသည်တင်းငွေနှင့်ရုံပိတ်ရဖြစ်၍ကိုမောင်မောင်လေးအိမ်မှာရှိပါသည်ကျမအိမ်ရှိမှလှမ်းကြည့်လိုက်ရကားရှိကန်နဲ့တွင်ကိုမောင်မောင်နှမမထွေးဤကိုမြင်ရပါသည်သူ့ဘေးမှာကောင်းမောင်သောသူကိုတော့ကျမတခါမှမမြင်ဘူးပါကားဟုအိမ်ရှိမှနေ၍တပေါ်မွန်နှင့်ဆူညာစွာဟွန်တီနေပါ၏တို့ကြောင့်ကိုမောင်မောင်ကိုကျမခေါ်ကမထွေးဤလာကြောင်းပြပြရာကိုမောင်မောင်ကသူ့မရှိဘူးပြောလိုက်သူတို့မတွေ့ချင်ဘူးဟုဆိုပြီးညင်းနေပါသည်ကားဟွန်းတန်ကလည်းအင်ရှိမှဆုံနေပါသည်မထွေရည်သည်ကားပေါ်မှဆင်းမလာပါကျမတို့လိုတလ20အစိတ်တန်အခန်းစုပ်ကလေးပေါ်ကိုတက်လာရမှသူအဖို့ကြက်သေးရုပ်ဟန်လဲတူပါသည်ကိုမောင်မောင်ကမတွေ့ချင်ကြအတန်တန်ညင်းနေ၍ကျမမှမနေတာတော့တစ်ဖြစ်အင်ရှိစီကားစီတို့ပြေးဆင်းလာခဲ့မိပါသည်မထွေရည်သည်ကျမကိုမြင်သောအခါမျက်နှာကိုတစ်ဖက်သို့ခြာကနေလှည့်သွားပါသည်သူမျက်နှာသည်ပြတ်ထွက်လို့မတတ်ပင်တင်းတော့မှ၏ကျမသူတို့ကားနာသို့ရောက်သောအခါမထွေကြီးကကျမကိုဘာဆိုဘာမှမပြောဘဲသူ့ဘေးမှာကားမောင်းလာသူအသက်40ကျော်50အရွယ်လူကဟေးမောင်မောင်နဲ့တွေ့ကျင်လို့ဟုဆိုပါသည်သူ့အတန်ကလည်းမာလုံးပါသည်သူ့စကားအဘိဗေမှာကျမနဲ့တွေ့ဖို့လာခြင်းမဟုတ်ကြောင်းပြောသလိုလည်းရှိပါသည်ဟုတ်ကဲ့ကိုမောင်မောင်နဲ့နေမကောင်းလို့ပါအိမ်ပေါ်မှာရှိပါတယ်ခဏဆင်ပြီးတွေ့ပါလာဦးရဲ့ကျမမကုံကြီးရှင်ကိုကိုမမတို့ကိုခခရရပဲတောင်းပန်မိပါသည်ဒီအခါမထွေးကြီးကတိမ်မဲ့လူကိုအသေးဖြောင်းမအေးကိုလာတွေ့ပါအောင်လို့ညီးလင်ကိုပြောလိုက်ဒါပဲက
Kẻ cùi, xe hông nà mà. Hù xô gà, gà mà lê chá mạ nà mà vù gà nè sáng yê trà tòa bà rò tì. Chá mạ mà lê chàng bì lạ mạ bò mạ vè ạ trò chá yà yên, tù rò gà gò mẹ sĩ trà sáng ngì chì nè mì bà tì. Hê nụ, ảnh nè mạ gò mạ mạ ngà lạ ô mạ vè, chá mạ mạ em mò bàn đà yà mạng tà rì yà bà tì. Em mò yào liên chá mẹ mò đoàn sạch mò mò nè thang chá lạ mì bì, gò mạ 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 nà gò mò yô chì mì bà tì. Bà rì bèo thà rà lê, nụ. Trong đất đẹp trên này đó, chẳng mà bà không ngủ, cô mong mong ngà sâu cánh lâu yên mì yên. Chẳng mà bình ngà đuyện đêm yên khuyên thang cha lại bà tì. Mong mì mì ở tì phía ổng là truy bà đệ. Chẳng mà tôi rùa bà đó lì tàn ở đây mà bà rà bà. Cô mong mong nà quên chỗ à, chẳng mà vừa tì ở đây bà bà lại bà tì. Mà thuy chẳng mà bà đuyện xây ngà mong mà tà là, tôi mong bà đuyện chẳng mà chân đàn yà bà. Lù đủ đi học à mong mong mà nè sẵn sàng yà mì ở lâu cổ lê chẳng mà em đàn sẵn sàng bà tì. Ông tôi đi ngang xem chả ra về, phát đó chưa lưu lại. Cô mong mong ngà thấu bà này bây giờ đi. Thà liệu mít hà lại bà mong ấy, cô mít đi gần đi mà mong lưu ta theo cả, thà lâu tiếng mà vừa chém hậu bà ở quê. Thà rồi tôi đi lại bà. Đuôi ông đuôi, mong mà xin hãy lưu mua bà này đúng ạ, bà tôi mong ở cứu sai lưu lại. Thì lâu gà chì mà mong dê dư xin hạ cô bà khá bê. Mong chờ dòng án nụ, thì nhạc bè chì đi. Thì lưu mưu bà này mà, tôi đâu mất tất cả lũ lạc khó rạp cho mà bố. Tôi lại bảo quê. Mong mong mai xa mà nè. Mà hốc bảo bù. Thế là cô ấy mà đang đâm là này ông bà gồm mong nhà lì. Mong mong mai yên khóc khóc bố mà. Đó là bác sản mà nó đang nhìn dám lũ bảo bù. Tôi hâu. Mà bác sản mà đẹp gặp hộp bù. Ngà tôi ấy thế là mùi lũ trên mẹ thế này ông mẹ. Mẹ mẹ tế bí mà ngà đẹp thế tên ngay không mà tôi gặp mẹ. Cô mong mong mà tôi nằm mà gồ tù rõ bà nếp mà tí. Chà mà lẹ xoay ngon chú ra bì tìa chà tò lè. Cú mong mong ngà tìa mà chà bà. Thố thà à bà chì bà nè bà rò tì. Thố bà là gà à yì mì chì. Cú mong mong mò tòa lì yên. Chà mà gà gà rong rài lò yì tù mong mò tì hù. Chà mà à bò tuyên. Mà thuê yì em yì tà thà tì xuê yàng mà xanh yàng mà gà thố bà bà mà chè ôm yì. Mà tà nài mà. Đà lào tìa chà lò mà mì nhà rà gà rò. Cà lì lì tìa lò. Đông nè khao yì rò bù mì nhà bà. Thu chọn cho mà lê sinh nhìn nhìn mì bù dòng nè quên là kê bì. Thay ngay nè yên à. Phải thế gà xa đà rạp xe lại vì. Thầm mên chân nè mà nà gà chân nè tông bì yì gù nè gà ốp bì lại bà rò tì. Xa tì là gà gà lì gù chú chú đà rà chú chú gà gà tông vì. Mì bù gà lì tì hà cho cho lao xù mì là đò là truyền. Cho mà mà bèo dì bèo nè mì bà tì. Cô bà khá xì gà dù thà tò chú gà rò. Chú bù mù hô yì khá yì vè thà yà bà tì tì. Cô mà mong lê xì nè bì yì ảo mà tì. Chỉ khu lông này đó ở lông mà. Lá gà cao mì nè à tù bèo nhàn lè ở lè cháu nè à bà tì. Chà mà lè lù á bài á mô sạc gô gàng ngàn cho nàng đô ở chê nè yàu nè à. Sạc châu yà đô bà sàng lì mẹ nè. Chà mà ạ trọa ở vui gàng xa lạc lì mẹ lè vui nàng chà nàng yông nà mạc à. Mì vù thằng dì bộ tuyên lè sạc châu khá nè bèn vui bì khu lạ nàng mà tì. Sạc gò dì lè mà gà vui dài ảnh nhì châu sàng nhàn lè kù bà khá gà vien sạc tuyên bì bèn yì. Chà mà ạ lâu trọ tuyên nè bà tì. Mới bố ngươi chẳng lê xung mì vệ ở lâu cơ lê lê ở bảo lãn đề đó là mà vệ. Bên mì tù mà mì tù rò bòm là. Nà xong cụ tạo bên mì ế đề nèo đò yào là bà chê rò tì. Tà chá tù rò mò hò. À bù xê nè tù lên phía bà tì. À bù xê tì chá mà yì ạ chá xong tù ngè dèm phía bà tì. Tù lên ế mì lào ngè yuè xe nhìn nhìn xì là tì nè yàng ngô ngô xe bì lạp yào phía bù là gà chàng bè bè yuè tì à bà tì. Tù lên mà lê gà ngang chá mà bò mò bò. Chẳng đợi hồ hồ nè bánh giá yếu bao nè bà tì. Chẳng mà tù rù lìm nhà gù chì bì xây mò yà bà mà tì. À bù xì gà yàng ông mà lúc lì bà lìm nhà xì liền lúc chân nhàng lè sô bà y. Tù lìm mà gà lè mong đà chà. Thầm mê lè gà ngang chà đà chàng bèo lì tì. Bà lào bè gà mong đà trò. Bèm nhà bè thầm mê chà gà ngà. Thì lù ngà chì chào bù thù lì đù yên lè mì yông yô gù bà tù mà tà xê à gông khai yên ngà chà mì mà hô bì hù chà mà xây thè đuyên thè lại mì bà tì. Mặt đất tạo bà, chà mà mà. Thế đà rè truyền sĩ quà bù gần lì nè sụ thà mì đò chà đăng lì mìa, xe đăng lì mìa. À chùy gà lì mìa gò thâu yù yè à bù xuyê rù lì mìa gò bìu dù yà bà rò tì. Tù rù phía bù là chà mà lè à là xe bè xì bà tì. Mông bè tì xà vè xà xà vè lù. À bìan xì lè thà bìa mà mì xì hù tì yà bà tì. Chà mà phía lì à bù xì yè. Chà ngô mà lù yà bù sù rà lùi rà bà bé phía phía ngã đầu đó còn biến chứ nào? Thì mà bé bà lúc phía phía lúc đó mẹ sửa đồ lên nhà nào luôn, xây đồ luôn chả bị mà la cái giá ra.
တို့လင်များခိုက်တန်ကြည့်ပါအောင်အေးတို့အလုတ်ကလေးပါလေရတော့ညီကျေစုမမိပါဘူးခုငွေကလေး340လောက်မပါအေးဖြစ်မှာဖြစ်ရလေညှစ်မှာထွက်ရလေဆိုတကယ်တို့ပြင်အပုချေတီကျမကိုဇောတိကများအောင်မင်းနေရောတလားမပြောတတ်တော့ပါဟဲ့အပုချေငါမှငွေပုံငွေရှန်ရှိတာမဟုတ်ဘူးရရဆဆတလားနဲ့တလားအလင်းမယုံလေးရှိတာဟိုပြန်ပြောလိုက်ရတော့လေအပုချေကတထေးသမောပြတာအရေးမကြီးတရောင်းစားခွတ်ဆုပ်ပြောက်တာအရေးကြီးတယ်မိနုရဲ့ညီမအိမ်နဲ့ယာနဲ့စတိုင်နဲ့နေနိုင်တဲ့ဘဝပါငါမှအိမ်မရှိယာမရှိစကားမှဆုံးအောင်မပြောနိုင်တော့ပဲသူခမညာချုံမွဲချပြေးငိုပါလေတော့ဒီကျမမှတေပြစ်ချင်လာအောင်မင်းစိတ်ညစ်သွားမိပါသည်ရှင်းရှင်းဆိုလျင်ကျမအိမ်မတို့ဖွင့်နှကောင်တက်လာခြင်းပင်ဖြစ်ပါသည်အပုရှိတို့လင်မယာကျမတို့အိမ်မတွင်တလားတီတီဘိုက်ပြဲချက်လန်းစားသွားကြသည်မှာကျမဆူထားသောငွေ100ကျော်ထဲမှ50ရော့သွားပါတော့သည်ငွေ50ရော့သွားပြီးသည့်နောက်ဆုံးကာလကြမှာအပုချေတို့လင်မယားနှောက်စလုံးသူတို့အတိမိတ်ဆွေတဦးမှတစင်တထေးအိမ်တအိမ်တွင်သူ့လင်ကမာလီအလုံးအပုချေကကလေးရင်းအလုံးဖြင့်နှောက်စလုံးအလုံးရတော့မည်ဆိုတာသိရပါသည်ကျမစီတွင်သူတို့လင်မယားလာပြီးတလားတီတီစားတောက်သွားရ၍ကုန်ကြစိတ်ကိုသူတို့လာခရလျင်ပြန်ဆက်ပါမည်ဟုဆိုပါသည်ပြန်ပြီးတော့ရှိမပြီးတော့ရှိကျမအဖို့တော့ရေအဆုံးကုန်းတဝက်ဆိုသလိုမစားရဝါကမန်းမင်းဖြစ်ပါသည်တနေ့တွင်အပုရွှေတို့လင်မယားကိုသူတို့အားအလှောက်ရှာပေးသည်ဆိုတော့မိမကြီးတူကသုံးမိန်ကားဖြင့်လာခေါ်သွားပါသည်အပုရှိညီတို့ဘယ်မှအလှောက်ရတယ်ဆိုတာငါစီစားထည့်လိုက်နော်ဟူရည်လဲမှမိစဉ်အပုရှိကကျမကိုဦးသုံးချင်းချပြေးကြော့သွားရှာပါသည်ကျမမှငွေကလေး100ကျော်လောက်ဆုမိလိုက်ကုန်းပေါက်ကလေးတိုးဝင်လာလိုက်နှင်းနေသမားပါလို့ပိန်လိုက်ဖောင်းလိုက်ရှိနေပါတော့သည်ပတ်စံကုန်ပြီဆို၍ချွတ်ချွတ်တာတာတုံးလေလုံငနဲ့ခဲကနဲ့ကုံရမည်အပေါက်ကတိုးလာလေးနေမိအီးလေးလေးနေပါတော့သည်ဒါရင်မကယခုလာလာခါထုတ်လာသည့်ရက်ကကုမောင်မောင်ကားပေါ်တွင်ခပိုင်းလိုက်ခံလာရပြန်မာတော့သည်ကုမောင်မောင်မထိုးနေ့ကချွေးသီးချိပေါက်များဖြင့်ပြန်ကတညာလုံးတမိမှမအိနိုင်မဲရှိပါသည်လူမိုင်းနှင့်ငွေအတုမနေဟူသာကြပူပါသည်ကျမတို့လင်မယားမှာတော့ဖျားတရားတန်ကလည်းမမီဖဲမရိုက်မြင်မလားသူတို့ပါပစ္စည်းလဲမျက်ဆောင်ကလေးမှမထုတ်မီအဲရိုးရိုးသားသားလောက်ကန်ချောက်ခွေစားနေတော့လေတနေ့မှစိတ်မအေးခဲ့ရပါကိုမောင်မောင်နဲ့ကျမပေါင်းတင်လာခဲ့ကြရသည့်တနေ့ဟူသောကာလအပိုင်းခြားတွင်ဝေငွေကြီးပြဿနာမှာကျမတို့အဖို့သေးရရှင်ရေးဖြစ်ခဲ့ရပါသည်ကိုဘခက်ကြီးမှလွေရေးကျမတို့တွင်မမီသူမရှိခဲ့ပါကိုမောင်မောင်ဤအပေါင်းအသင်းမိတ်ဆွေများမှလည်းကမ္မောင်တထေးသားဘွားတော်ကသာခွေးသေးကောင်လင်းနာဆွဲသလိုဝိုင်းပြီးဆွဲကြလွှဲကြပါသည်။ကမ္မောင်မရှိချိန်ကြာဘဲကားမှအဖတ်မလုပ်ကြပါ။ဒါတွေကိုကမ္မောင်ကလည်းစိတ်နာနေကြပါသည်။တခါတခါဟက်ဟက်ပပထား၍ရေတက်ရ။ကျမမှလက်များပင်လန်းငယ်ရပါသည်။ဘာဖြစ်တာလဲမောင်တယောက်ထဲပါရတာလေ။ကမ္မောင်ယူမြသွားပလားဟုအပြေးအလွှာလာ၍မေးရပါသည်။လူတွေဟာကြာလိကြာလိကြောက်စရာကောင်းလာလေပဲနော်။ဟိုတော့ကမောက်မှာတငယ်ချင်းတွေကိုအများကြီးပဲအခုမောက်နာမှာဒီကောင်တွေတကောင်မှမရှိကြတော့ဘူးဟိုလီနောက်ဆုံးမောက်နာမှာမိချွေးကြီးရတောင်မောက်ကိုမောင်တော်အမရှက်တဲ့လေလူဘွားဟာလည်းမောင်နဲ့ထက်တူပါပဲမောင်ရဲ့ဒါကြောင့်ကို့ဘွားကိုတစ်ခါတစ်ခါကျစိတ်နာတယ်စိတ်နာလို့အရွက်တိုက်တယ်အဲ့ဒီလိုအရွက်တိုက်တော့လူတွေကနှုတ်ကိုအထင်သေးကြပြန်နေကြည့်ရကြပြန်နေဘယ်ဘက်ကမှမတက်တာဘူးဘဝဆိုတာမှန်ငင်းတက်လက်ထင်းတက်လက်ပါနှုတ်ရဲ့မောင်တို့ကတသက်လုံးဒီလိုကြီးလူချိန်နေပါဖြစ်နေပါဘူး။မောင်မသေးခင်နှုတ်ကိုသူများနေလူထားနိုင်အောင်မောင်ကြိုးစားပါမယ်။ကိုမမမိခင်ကြီးဆုံးပြီးသည့်တနင်္လာတော်နေ့ကကျမတို့အိမ်တွင်ဘုန်းကြီးသုံးပါးကိုဆွံ့ကြည့်ပါသည်။ဘုန်းကြီးများအားငွေ၅ချပ်စီနှင့်မျက်နှာသုတ်ဘဝတစ်ထည်စီလဲလှူပါသည်။တုတ်တန်သူသွား၍လဲသူမိခင်အုပ်ကူပေး၌မျက်ချအမိုက်တရားများကိုတန်းရှင်းခဲ့ပြီးအိမ်ပြန်လာခဲ့ရာလမ်းတွင်ကန်ကောင်း၍ကိုမမကိုကားတိုင်းမခံရခြင်းဖြစ်ပါသည်။ချကားမမမောင်းသူနဲ့မိမတူဦးဆင်းလာပြီးမတော်တဆလမ်းမသွားကြောင်းတောင်းမှန်လာပြီးမော်ကြည့်လိုက်မိရာကျမမျက်စိများမှာပြသွားရပါသည်တခြားသူတော့မဟုတ်ပါကိုခင်ကျော်ဖြစ်နေပါသည်ကျမတို့မှတည်လျင်ကိုခင်ကျော်သည်စောစောကခခရရတောင်းမှန်လေးတော့သူ့မျက်နှာကြောကိုတင်းပြခါထပ်မကြည့်ကျင်သောသောအချိုးဖြင့်တချိုးနဲ့လက်ပါတော့သည်ကိုမမငါတော့ရင်နေပါသည်ကျမရင်ထဲမှာတော့ယထာ90ခုနေပါ၏ကျမကိုယခုအချိန်ထိဒီလိုအလုတ်ခံရသည်ကိုဖြစ်ကျမရှက်လဲရှက်ဒေါသလည်းထွက်မိပါသည်ခဏီပါရမီနှင့်ပြည့်စုံလာသောဖျားဖြစ်မဲ့ဂဝင်ကြောက်တုံးကြီးကိုမောင်မောင်ကတော့ကို
ဟုတ်ကဲ့ကျောင်းကနှုတ်အပေါ်မှာကဘာကြီးတော့လဲဥရမ်းကြီးတော့ပါဦးကွယ်ဟုဆိုပါလိမ့်သည်ကျမစိတ်ကိုကျမမနှဲဖြေရပါသည်အိမ်ပြန်ရောက်လာတော့အခါမှရင်တုံနှဲငယ်ရက်သွားပါသည်ကိုခင်ကျော်တရားဘန်ကောက်ပစိုးနှင့်ရွှေလက်ပတ်ကျိုးနှင့်ချစ်ကားနှင့်သူ့ဘေးကမိမလှလှနှင့်ကြီးဝါနေပုံကိုလည်းတွေ့ရင်ဘလို့ကြီးဝါနေမျိုးပါလဲဆက်ဆက်ဆူဆူတည်ကျင်နေမိပြန်ပါသည်ဟိုငါနဲ့ပါဆိုင်နာလိုက်လို့သူချစ်ကားစီရတော့ရောငါပစံငါပြရတာမှတ်လို့ဟူသောအတွင်းနဲ့ကျမမှာဝိတက်ဝိစာရတွေများလွန်နေပါသည်ကျမဒီလိုမျက်စိမျက်နှာပြက်နေသည်ကိုကုမောင်မောင်ကရိမ့်မိသွားသည်ထင်ဟေးအဆက်ကြီးကိုလွမ်းနေပြီလားကွာဟူကျမကိုစားပါသည်ရှင်းရှင်းပဲပြောရပါမည်ကျမကိုခင်ကျော်ကိုမလွမ်းပါကျမခံမြင်းနေကျမကျမကိုအဖက်မတန်သလိုဆက်ဆံသွားခြင်းကိုပဲကျမအသေးနာမိပါသည်ကျမဒီနူရဲနေသူလည်းမဟုတ်ပါသူတို့လိုလူတွေကလူပဲဖြစ်ပါသည်တို့ပါလေးရမတရီတော့မျက်လုံးများနဲ့ကြည့်ကကျမနဲ့ဝေဝူကိုအဘဲကြောင့်ပြေးပြေးသွားကြပါသနည်းဒါဟုတ်ပဲကျမစဉ်းစားရင်အုံနောက်ပြက်ချင်တယ်လို့ဖြစ်လာပါသည်ကျမဘဝကိုလည်းကျမယွန်းလာပါသည်ကျမဒီအတွေးချာချာလေးရင်ဖြစ်စိတ်ညစ်ခြင်းတန်နေရာတွင်နေမျောနေမိစဉ်ဝေကောင်းဆလာတွေဝတ်ပြီးကော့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 နဲ့ကျမတို့အိမ်ထဲဝင်လာတော့အပူရွှေကိုတွေ့လိုက်ရပါသည်နေဘူးကျဲကျဲတွင်အပူရွှေဤခါမှဘရိုကိတ်လုံးကြီးအောင်မှတပြောင်ပြောင်တလက်လက်နှင့်ရှိနေပါသည်အဘူရှိတလောက်ကောင်းစားနေပုံကိုကျမမအံ့ဩမကုန်နိုင်တော့ပါမိနုဘာကြောင့်ကြည့်နေရလဲအေးငါအဘူရှိလေငါငွေကလေးစုမြန်နဲ့ညီကိုလာဆက်တာပါအေးဟူဆိုကပဆက်အိတ်ထဲမှာဆယ်တန်ရွက်ကိုတည်တည်ချာချာရေးတွက်ပေးပါသည်ဟဲ့အဘူရှိညီဘလို့ဖြစ်နေရလဲငါ့ကိုပြောစမ်းမဟေးကိုမမအိမ်မှာရှိသလားမရှိဘူးသပင်းညဆိုင်သွားနေရညီကိုအေးစစ်စစ်ပြောစရာတွေရှိပါတယ်အေးဟူဆိုကသူ့ဘဝပေါင်းစုံကိုမချက်မကြောက်အန်ချပါလိတော့သည်သူ့ကိုအလုတ်သိမ်းပေးသောမိမကြီးမကောင်းဖြစ်ကြပထမတော့ကလေးတင်းအလုတ်ဆိုသည်ကိုအဟုတ်မဲ့၍လုံးမရကနောက်မှသူ့အလုတ်မှကိုနှစ်ရင်း၍ပဆန့်ရှာရသောအလုတ်မှန်သိရကြတနေ့ဝင်ဝင်မှန်သမျှကိုအဲ့ဒီမိမကြီးကကောင်းမွန်ဖြတ်ကြအပုရှိဤလင်းမှာဖောက်တဲ့ခေါ်ပေးသည့်အလုတ်လုံးနေရကြပေါက်သည့်နှစ်ဖူးမှုမထူတော့၍ဒီဘဝမှာပင်ပျော်ပိုက်နေပြီဖြစ်ကြဒီအလုတ်ကအရင်တည်းကမှမဆိုင်ရဘဲအမျက်ထွက်ကြလူရိုးလူကလုံးနေ၍ထမင်းမဆိုင်ရသောခေတ်တွင်ဖြစ်ချင်အဖြစ်မထူတော့ပါကြ။ထိုအပုရှိကထူသားပိသားရအင်းပြီဖြစ်သောမျက်နှာပေါက်နှင့်ပြောပြနေပါသည်။ကျမမှမကြောင်းဝင်မနာသာမို့နားကိုပင်ပိတ်ထားမိပြီ။ကျမပေါမော့တွင်သူတင်ပေးလာသောငွေတရားကိုလည်းကြောက်ကြောက်ရွံ့ရွံ့နှင့်ပုတ်ချလိုက်မိပါသည်။ကျမဖြစ်ပုံကိုအပုရှိကကြည့်ပြီးဟဟပပရေလိုက်ပါသည်။အပုရှိ၏ရေတန်းကြီးသည်ကျမနားထဲသို့တန်းကြီးဘူးလောင်းထည့်လိုက်သလိုပင်ရှိပါသည်။သွားသွားညငွေလည်းမလိုခြင်းဘူး။ဒီလည်းနောက်ငါအိမ်လာပါနဲ့အပုရှိကျမတီလမ်းရွေပင်အော်မိပါ၏အပုရှိအနီးတွင်ထိုင်ရင်နောက်နာသူပင်ဆုပ်ရထိုင်ရပါသည်မိနုရဲ့ဒီခေတ်မှာညီလိုဝင်းနှင်းရှောင်နေတော့လူဖနာဖြစ်နေမှာပဲမိနုမသိခင်ဆက်ကြလဲသလိုစားနိုင်မှာတန်ငါကြတာ၏ညီဟာငါထံရန်ကုန်ကိုဆော့ဆော့ဆီဆီရောက်နေလျက်နဲ့ငါလောက်တော့ရန်ကုန်မှာမဝသေးဘူးဟေးထမင်းငတ်ပြီးတည်ရင်တည်ပလိစီညီလိုလိုအလုံးမျိုးတော့သက်လုံးငါမလုပ်ဘူးဟေးညို့ဒီအလုပ်လုပ်ဖို့တော့ငါမတိုက်တော့မှာဘူးဒါပေမဲ့မင်းတို့မင်းနားလည်ထားဘူးကငါလိုအောက်တန်းကြကြပျက်စီးနေတဲ့သူတွေသာမကညီရောက်မှလိုအထက်တန်းကြကြပျက်စီးနေတာမျိုးလဲဒီရန်ကုန်မှာတပုံကြီးပါအေးဘာကျမတီအပုရှိစကားကြောင့်အာအာတင်သွားရပါသည်ညီရောက်မှမထွေးရည်လေမထွေးရည်ညီကအဟုတ်ကြီးထင်နေသလားဒီမှာမင်းတို့ तू ကတောင်းကြော်ရန်ကားပေါ်မှာပျက်စီးနေတာ ਨੇ ငါကသုံးမင်းကားပေါ်မှာပျက်စီးနေတာဒါပဲကွာလေလူပြောလိုက်တာလေအပုရှိရေမထွေးရကြောင်ငါ့ကိုပြောပြပါအောင်ဟေငါဘာမှမသိဘူးဒီမှာမင်းတို့ညီကငါ့ကိုမကောင်းတဲ့မိန်းမဆိုပြီးဂျွန်းနေပေါ့ဟုတ်လားညီရောက်မှမထွေးရရောဘလောက်ကောင်းလို့လဲဤညီရောက်ခမကြီးအကြောင်းရောညီဘလောက်နိုင်နိုင်ချူချူသိလို့လဲဟောမသိလို့ပြောစမ်းမအဆုံနေမှညီရလေညီရောက်ခမတော်များလိုက်စက်တတိခရော်မဖြစ်ခင်ကဟင်းဒီဟင်းရရောင်းရတာတော့ဂျပန်ခေတ်ကြာဂျပန်စစ်တပ်တွေမှာဟင်းဒီဟင်းရတွေကိုကန်ထရိုက်သွင်းရင်ဂျပန်စစ်ဗိုလ်တွေနဲ့အဆက်အသွယ်ဖြစ်ပြီးမိမကြီးကသူ့ကိုယ်ပါပုံအပ်ပြီးစီးပွားရှာခဲ့တယ်။ရာသူကြီးပတ်စံနဲ့ချမ်းနေဝဲစိတ်နေဝဲကြီးပွားလိုက်တာဂျပန်လည်းပြည့်ရောသူတို့မှာပွားချန်နေတာပဲ။လူလက်ရရတဲ့နှစ်မှာစစ်တထေးဥလူဝါကြီးနဲ့တွေ့ကြတယ်။တွေ့ပုံကတော့ဒေါ်မြလိုင်ဟာဂျပန်နေပြေးသွားပြီးတဲ့နောက်ပိုင်းမှာစိန်ပွဲစားအိမ်ပွဲစားလုပ်တယ်။အထက်တန်းရက်ကွက်မှာတော်တော်ဝင်ဆက်နေ။ဥလူဝါကြီးကိုသူကြပစ်ပြီးအတင်းနဘာရလို့တော့ဥလူဝါကြီးကလည်းလွတ်လွတ်လပ်လပ်မဆိုးဖို့ကြီးဆိုတော့ဘာသာနဲ့ထူထောင်ရမလို့လေအေးသူ့ကိုလက်ထပ်ယူလိုက်တော့တယ်
ဒီတော့ကသူ့ဘိုက်ထဲမှာကိုဝင်နေတဲ့အဲ့ဒီဘိုက်ကမထွေးကြီးပဲမေထွေးကြီးဟာဂျပန်ရောစိန်မာဘူးရောဥလူဝါရောဘုံဘိုက်ပဲနောက်ဥလူဝါကြီးကိုဘယ်ပုံပဲနေအပြောက်ချင်းလိုက်တယ်မသိဘူးမူးတယ်မူးတယ်ဆိုပြီးလက်လက်ဆက်ဆက်ကြီးတိတ်သွားတာတဲ့အဖိုးကြီးတိတ်သွားတော့ဆက်ကြီးရောတိုက်ပါပိုင်လိုက်တော့တာပဲအပုချေညီဒါတွေဘလို့လုပ်တည်လဲဟိုးငါမင်မသိခင်ကပြက်ပြက်ခဲ့တာပေါ့တော်မြလိုက်မှာမခင်ဆိုင်မတင်လိုင်းဆိုတဲ့ညီမတွေလည်းရှိသေးတယ်အေးသူတို့တွေလည်းဇော်တွေပဲလင်းကိုရေလင်းနဲ့ပေါင်းနေတဲ့မိမတွေပေါ့အငဲမမတင်လိုင်းဆိုတာကတော့မင်းကတော်ကြလေယောက်ျားတကာနဲ့ဖဲဝိုင်းထိုင်ပြီးစီးပွားရှာကြပြစ်နေတဲ့မိမပါအေးဟုတ်ပါမလားအပုရှိရေမင်းတို့ညီဟာငါစကားဆိုနည်းနည်းမှမယုံဘူးဒီလိုဆိုရင်ကိုမောင်မောင်ကရောဘယ်သူနဲ့ရလဲကိုမောင်မောင်ကတော်မြလိုင်းဟင်းရွက်တဲ့ဘွားတို့ကပထမလင်ကိုဆိုင်ဖြိုးနဲ့ရတာတော်မြလိုင်းကြီးကအဲ့ဒီလူကြီးလက်ထက်တုန်းကတော့ရိုးရိုးသားသားပဲတဲ့နောက်လင်းသေးမှအဲ့ဒီနီးတွေတုံးပြီးပြက်စီးခဲ့တာသူသားကတော့မသိရှာဘူးပတ်စံရှိရင်ဘလို့ပဲမကောင်းတာတွေလို့လို့အဲ့ဒီအပြစ်တွေကိုငွေကအလိုလိုဖုံးသွားတာပဲဤအခုမထွေးကြီးကြည့်ပါလားလင်းတယောက်ခေါင်းခေါက်ရထားရတယ်ငင်းငင်းမနေဘူးလေကြီးပေါ်လင်းငယ်တင်နေတာညီတိရလားဘလို့မထွေးကြီးညီရောက်မှလीအခုကိုပါသိန်းဆိုတဲ့အရာရှိတယောက်နဲ့နောက်မီလင်းနေတာကိုပါသိန်းအေးအဲ့ဒီလူကအသက်40ကျော်လောက်ရှိပြီတော်တရီတယောက်ပဲဘလူဘလူမထွေးကြီးနဲ့တွေ့ကြတယ်မသိပါဘူးအဲ့ဒီလူကဟက်တက်ကိုဆွဲသွားတာပဲကျမဒီမထွေးကြီးတခါကကျမအင်ရှိသူကားနှစ်လာစဉ်သူ့ဘေးကမျက်မှန်အနက်နဲ့ကားမောင်းသူကိုပြေးတရီရလိုက်မိပါသည်ဒီအဲ့ဒါတွေဘလူလို့တည်လဲဟင်အပူရှိဟိုးမမွေချင်းမဲ့ချင်းမျက်နှာပေါ့ဤဒီမှာမင်းတို့မထွေးကြီးဘွားနဲ့ငါဘွားကဘာမှမချမ်းသာပါဘူးဤသူကအထက်တန်းကြကြအင်ရိယရဖောက်ပြန်နေတယ်မိမငါကလမ်းပေါ်မှာငွေချရတယ်မိမဒါပဲကွာမယ်ကဲပါ ਈ ဒါတွေပြောနေရတာညီကငါ့ကိုအထင်သေးနေလို့ငါလိုမိန်းမတွေဒီရန်ကုန်မှာအပုံမဲဆိုတာပြောပြရတာပါကဲငါကိုနဲ့ရင်းပြီးချခဲ့ရတဲ့ဟော်ရီငွေတရားကိုညီကျေးဇူးပြန်ဆက်ချင်လို့ငါတသက်ချမ်းသာတာပါ ਈ ကျော်ပါမင်းတို့ရေညီကျေးဇူးကိုငါတသက်လုံးမမေ့ပါဘူးဟိုဆိုကကျမကိုဥဒုံငိန်ချပါသည်ဟေးဟေးအပုရှိညီငွေတွေညီပြန်ယူသွားငါတပြားမှမယူချင်ဘူးကျမကသူ့ပေးလာတဲ့ငွေတရားကိုသူ့ဘက်ပြန်တွန်းရေးပို့ရင်ပြောလိုက်ရပါသည်မင်းတို့ရဲ့ညီပါသားညီငါ့ကွယ်ရာကြမှာဒီငွေတရားကိုမိချုပ်ပြချင်းပြစ်ပါအေးအပုရှိသည်ငိုတမ်းပါခြင်းနဲ့ပြောရင်ကျမအိမ်ပေါ်မှာဆင်းသွားပါသည်ဆိုက်ကားတစီကိုလက်ပြခေါ်ပြီးဆွေကနေတထိုင်ကအနောက်ဘက်ဆူဆူသို့ထွက်သွားလေသောအပုရှိကိုတင်းကြီးတမော့ကြည့်ရှုနေမိခြင်းနည်းမရှိမနှောင်းပါပင်မထွေးဤနဲ့ကိုပါသိန်းတို့နှစ်ယောက်ထဲစီလာသောမှန်ကားကြည့်သည်ကျမတို့အိမ်ရှိမှာရှိကနေဖြန့်မောင်းသွားနေပါသည်ကျမတီဘေးမှာအပုရှိထားပြခဲ့လေသောငွေတရားကိုငုံကြည့်လိုက်မိပါ၏အထက်တန်းကြကြဖောက်ပြန်နေသောမထွေးဤတီ၎င်းအောက်တန်းကြကြပျက်စီးနေခြင်းဖြင့်ငွေဝင်လန်းဖြောင်းနေသောကျမတငယ်ချင်းအပူချီတီ၎င်းသူတို့သည်သူတို့နည်းဖြင့်သူတို့ဘဝဇက်ခုံတွင်လဲတလို့ကခုံလျက်ရှိနေပါသည်မထွေးဤဆိုလျင်ကားနှင့်တိုင်းနှင့်စိတ်နှင့်ရွှေနှင့်အထက်တန်းလာတဲ့တွင်မျက်နှာပြောင်ပြောင်တိုးဝင်ကားဂုံသေးရှိမိမှဟူသည်အလွှာကိုချုံပြီးလူသည့်ရှင်ကြားရက်ဒီဝင်ကြွားလျက်ရှိနေပါသည်ကျမတငယ်ချင်းအပူချီလေသူနင်းနေသူလက်ဖျားငွေတီနေလိမ့်ပြီးကျမမသာကောင်းကောင်းမွန်မွန်နေပါလျက်နေရှိတည်၍ဖွတ်တက်နေပါသည်မထွေးဤလူမိမတို့ကကျမကိုသူ့မောင်နဲ့မတူမတန်းဆိုကားနှိမ့်နှိမ့်ချာချာတစ်ချိန်ကအစင်တန်းခွဲခဲ့ပါသည်အညာလွယ်သည်မိမတတိသားကိုအရာပိုင်းသည့်အရင်မှဟုဆိုကားကျမကိုသိဖို့ကြောပတ်ပင်မလုပ်ခဲ့ပါတစ်မျိုးလုံးရှိမိမဦးရီတဝက်လောက်ကလေကျမကိုမိမစီဖြတ်သည်ဆိုကားဝိုင်းပေခြင်းခံခဲ့ရပါသည်မိမစီဖြတ်သည်ဆိုသောဝေါ်ဟာယာမှာယောက်ျားတယောက်ကို15ရက်လောက်ကြိုက်ပြီးခိုးရလိုက်ကစင်စင်ရဲရဲတလင်းဆိုတလင်းနဲ့ရိုးရိုးသားသားတစ္ဆာရှိရှိပေါင်းသင်းနေသည့်ကျမလိုမိန်းမကိုဆိုလေသလားမထွေးရင်နဲ့အပုရှိတို့လိုမိန်းမမျိုးတွေကိုဆိုလေသလားကျမအုံနောက်ကလေးဖြစ်စဉ်းစားမရနိုင်တော့ပါကောင်းကောင်းမွန်မွန်နေသူများကိုအကောင်းမထင်လူရမသိတော့လောကကြီးထဲမှာလူသားများနဲ့မြင်းနဲ့ရလှန်ဆိုင်ခံလိုက်ရသည့်ဘက်ကကြီးအကျိုးပေးနှုံချလွန်လာတော့ကျမဘဝကိုကျမအသေးရောဥရောကလေးစားရောတပြုံကြီးနာလာကအပုရှိပေးသားသောငွေတရားကိုစိတ်ပေါက်ပေါက်ရှိလာသဖြင့်ခြေထောက်နဲ့ဖြည့်ရဖြည့်နင်းပြလိုက်မိပါတော့တည်း1963ဇူလိုင်မြဝတီနားဆင်ပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်ကျန်းမာပေးကင်းကြပါစေ